General household chores vocabulary ပါ household chores vocabulary ဆိုတာနေ့စဉ်လုပ်ငန်းဆောင်တာများပေါ့နော်ဒီနေ့လည်းအိမ်မှာလုပ်နေကြအလုပ်တွေရဲ့ဝေါ်ဟာရာတွေကိုလေ့လာခြင်းဖြစ်ပါတယ်အလုပ်အိမ်လုပ်တွေပေါ့နော်အိမ်လုပ်တွေ household chores ဆိုအိမ်လုပ်တွေရဲ့ဝေါ်ဟာရာတွေကိုလေ့လာခြင်းဖြစ်ပါတယ်စကြည့်အောင်ပါ Number 1 make the bed ဆိုတာအိယာခင်းတာအိယာပြင်တာဒါမှမဟုတ်အိယာသိမ်းတာအတူတူပါပဲ make the bed လို့ပဲသုံးပါတယ်အိယာခင်းတာနောက်တစ်ခုကchange the sheets အိယာဖုံးနေတာကိုခေါ်တာပါ change the sheets အိယာဖုံးနေတာကိုခေါ်တာပါ make the bed အိယာခင်းတာအိယာသိမ်းတာအိယာပြင်တာ change the sheets ကဟိုအိယာဖုံးလဲတာကိုခေါ်တာပါဆက်ကြည့်အောင်ပါ wash the dishes ကတော့ကျွန်တော်တို့ပကံစီးတာဖြစ်ပါတယ် wash the dishes ပကံစီးတာနောက်တစ်ခုက dry the dishes ကတော့ကျွန်တော်တို့ပကံစီးပြီးတော့ပကံကိုချောင်းတုပ်တာကို dry the dishes လို့ခေါ်ပါတယ် wash the dishes ပကံစီးတာ dry the dishes ချောင်းတုပ်တာကိုခေါ်တာပါဆက်ကြည့်အောင်ပါ put the dishes away ကတော့ကျွန်တော်တို့ခုနဆေးပြီးသားတုပ်ပြီးသားပကံတွေကိုဗီဒီယိုတွေထဲမှာခုနပကံစင်ပေါ်မှာပြန်ပြီးတော့သိမ်းတာကို put the dishes away လို့ခေါ်ပါတယ် put the dishes away နောက်တစ်ခုက wipe off ကကျွန်တော် wipe off the table ဘောနော်ဒါစပွဲကိုတုပ်တာနော်စပွဲကိုပြောင်းတုပ်တာအဲ့ဒါ wipe off the table လို့ခေါ်ပါတယ်ဟိုကကလထိုင်တုပ်တော့ wipe off the chair နော်ဆက်ကြည့်အောင်ပါsweep the floor ကကျွန်တော်တို့တပြက်စီလဲတာပါ sweep the floor ပြက်စီလဲတာနောက်တစ်ခုက mop the floor ကကျွန်တော်တို့ mop တိုက်တဲ့အတက်နဲ့ခုနဒီမှာဆက်ပြရေးပါတယ် mop တိုက်တဲ့ပြက်စီကိုခုနပြောင်းတိုက်တာပေါ့နော်ကြမ်းမြင်ကိုပြောင်း sorry ပြက်စီကြမ်းမြင်ကိုပြောင်းတိုက်တာပေါ့ mop the floor sweep the floor ဆက်ကြည့်အောင်ပါနောက်တစ်ခုကတော့ vacuum the floors ကကျွန်တော်တို့ခုနဖုံဆုပ်ဆက်နဲ့ကြမ်းမြင်မှာရှိတဲ့ဖုံဆုပ်တာကိုခေါ်တာပါဖုံလို့ဆို vacuum the floor နောက်တစ်ခုကကျွန်တော် dust the furnitures ကအိမ်သုံးပရိဘောဂါတွေပေါ့နော်ဂလထိုင်တို့ဆိုဖာတို့စပွဲတို့ဗီဒီယိုတို့အဲ့လိုမျိုးပေါ့နော်စာအုပ်စင်စတာတွေဖုံတုပ်တာကိုခေါ်တာပါ dust the furniture dust the furniture ဖုံတုပ်တာကိုခေါ်တာပါ vacuum the floor ကြမ်းမြင်ကိုဖုံဆုပ်ဆက်နဲ့ဆုပ်တယ် dust the furnitures ခုနကပရိဘောဂပစ္စည်းတွေကိုဖုံးတုပ်တာကိုခေါ်တာပါဆက်ကြည့်အောင်ပါ do the laundry ကတော့ကျွန်တော်တို့အဝတ်လျှော်တာခေါ်တာပါနောက်တစ်ခုက hang out the laundry ကကျွန်တော်အဝတ်လှန်တာကိုခေါ်တာပါ hang out the laundry အဝတ်လှန်တာ do the laundry အဝတ်လျှော်တာ hang out the laundry အဝတ်လှန်တာဆက်ကြည့်အောင်ပါ iron the clothes ကမီးဘူးတိုက်တာဖြစ်ပါတယ် iron the clothes မီးဘူးတိုက်တာနောက်တစ်ခုက for the clothes ခုနမီးဘူးတိုက်တဲ့ဟာတွေကိုခောက်တာပေါ့နော်ခုနမီးဘူးတိုက်တဲ့ဟာတွေကိုခောက်တာ for the clothes ခောက်တယ်နောက်တစ်ခုကတော့ put away the clothes ကကျွန်တော်ခုနမီးဘူးတိုက်ပြီးခောက်ပြီးသားဟာတွေကိုဗီဒီယိုထဲမှာပြန်ပြီးတော့စီစီပြန်ထားပြန်သိမ်းတာကိုခေါ်တာပါ put away the clothes စီစီပြန်သိမ်းတာကိုခေါ်တာပါဆက်ကြည့်အောင် mow the lawn မှာတော့ကျွန်တော်တို့မျက်ရည်စက်နဲ့ channel မှာမျက်ရည်တာကိုခေါ်တာပါ mow the lawn နောက်တစ်ခုက make breakfast or lunch or dinner ဒါကမနက်စာသို့မဟုတ်နေ့လယ်စာသို့မဟုတ်ညစာချက်ပြုတ်တာကိုခေါ်တာပါချက်ပြုတ်တာเนาะ breakfast lunch or dinner မနက်စာသို့မဟုတ်နေ့လယ်စာညစာကိုချက်ပြုတ်တာကိုခေါ်တာပါဆက်ကြည့်အောင်ပါ walk the dog ဆိုခွေးကြောင်းတာเนาะခွေးနဲ့တူလမ်းလျှောက်ထွက်တာခွေးကြောင်းတာကို walk the dog လို့ခေါ်ပါတယ်ဆက်ကြည့်အောင်ပါ rake the leaf ကသရွက်6တွေပါတယ်လှည့်ကျင်တာကို rake the leaf လို့ခေါ်ပါတယ် walk the dog ခွေးကြောင်းတာ rake the leaf သရွက်6တွေပါတယ်ကိုလှည့်ကျင်တာကိုခေါ်တာပါနောက်ဆုံးတစ်ခုကတော့ကျွန်တော်တို့ take out the garbage or trash garbage လည်းမှန်တယ် trash လည်းမှန်တယ်เนาะတစ်ခုစလုံးကအမှိုက်တော့ဆိုတာပါအမှိုက်အရာမှိုက်တွေသိပြီးအမှိုက်ပုံးကြီးထဲမှာတော့တော့ရက်ွက်ထဲကအမှိုက်ပုံးလမ်းထိပ်ကအမှိုက်ပုံးတော့တော့တာကို take out the trash take out the garbage လို့ခေါ်တာပါအဲ့တော့ကျွန်တော်တို့အိမ်မှုကိစ္စပေါ့เนาะဒီနေ့အိမ်မှုကိစ္စအိမ်အလုပ်တွေကို household chores ပေါ့เนาะ household chores အိမ်မှုကိစ္စအလုပ်တွေအတွက်
ဝေါ်ဟာတာတွေဖြစ်ပါတယ်တွဲလုံးလေးတွေကိုသိချမှတ်ပါကျွန်တော်တို့တစ်ခုခုလုပ်တိုင်းအဲ့စကလုံးလေးရွတ်ကြည့်ပါဥပမာဟင်းချက်တယ် make breakfast make lunch ပြည့်စုံတဲ့ sweep the floor and mop the floor I mop the floor အဲ့ဒါဆိုရင်ဒီအသုံးလုံးတွေကကြက်စရာမလိုပဲနဲ့အလိုလိုကိုယ်ပိုင်ဖြစ်လာမှာဖြစ်ပါတယ်တရားလေးတွေကိုသေချာလေးလိုက်ပြီးတော့တစ်ခုချင်းစီတစ်ခုချင်းလိုက်ပြီးတော့ဖတ်ပါပုံလေးတွေကိုသေချာကြည့်ပါပြီးတော့မှသုံးကိုယ့်ဘာကိုရွတ်ကြည့်ရွတ်ပြီးတော့ကိုယ်တစ်ခုလုပ်တယ်ဆိုအဲ့လုပ်တဲ့အတိုင်းခုနဟာရွတ်ကြည့်ပါဒါဆိုရင်အားလုံးကကိုယ်ပိုင်ဖြစ်လာမှာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်